Brain Hacker C# online training course ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့သင်ကြားပေးမယ့်သင်ခန်းစာလေးကတော့စောင့်ဝဲစနစ်တစ်ခုကိုရေးပြမှာဖြစ်ပါတယ်။ပေးထားတဲ့နေရာနေပြီးတော့ကျွန်တော်တို့အမှန်တစ်ခုကိုရွေးပေးရမှာပါ။အဲ့တော့ကျွန်တော်တို့အရှိရသင်ထားပြီးရဲ့ if တို့ if else တို့ကျွန်တော် switch တို့စတဲ့ဒီသင်ခန်းစာတွေကိုပြန်ပြီးတော့ထည့်သွင်းပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်။တကယ် practical project မှာကျွန်တော်တို့ပြန်ပြီးတော့စမ်းပြပေးတာပါကျွန်တော် project တစ်ခုစပါမယ် new project ပေးပါမယ် C# window form application ကိုရွေးပါမယ် C# exam system ဆိုပြီးနာမည်ပေးလိုက်ပါမယ် C# project ထဲမှာသွားသိမ်းပါမယ်အော်ကျွန်တော်တို့ပထမဆုံးဒီမှာမေးခွန်းမေးမဲ့နေရာလေးတခုရှိပါမယ်မေးခွန်းတွေကို label လေးသုံးပြီးတော့ကျွန်တော်တို့မေးပါမယ်ပြီးသွားလို့ရှိရင်အဖြေလေးတွေထည့်ဖို့အတွက်ကျွန်တော်တို့ဘာကိုသုံးလဲဆိုတော့ radio pattern လေးကိုသုံးပါမယ်အဲ့တော့မှားမှန်ရောထွေအမှန်ရွေးပေါ့သုံးခုတွေကအမှန်တစ်ခုကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်အော်ဒီ element တွေအကုန်လုံးကျွန်တော်တို့ format လုပ်ပါမယ် left align ယူပါမယ်အော် label ရတဲ့ကြောင်းနဲ့ပုံများနေတာဖြစ်တဲ့ကြောင်းနည်းနည်းသူအောက်ချလိုက်ပါမယ်အဖြေပေးဖို့အတွက်ဒီ pattern လေးကိုကျွန်တော်တို့ကသုံးပြပါမယ် pattern သုံးပြသွားလို့ရှိရင်ကျွန်တော်တို့က image အမှားမှန်ပြတဲ့ image လေးကိုပြဖို့အတွက် picture box လေးကိုကျွန်တော်ဒီဘက်မှာသုံးပြပါမယ်အဲ့တော့ကျွန်တော်တို့မေးခွန်းတစ်ခုပြီးသွားလို့ရှိရင်မေးခွန်းတစ်ခုထပ်ပြီးတော့သွားနိုင်ဖို့အတွက်ကျွန်တော်တို့ဒီမှာ pattern လေးတစ်ခုထပ်ထည့်ပါမယ်အဲ့ဒါလေးအကုန်လုံးဖြစ်နိုင်လို့ရှိရင်ကျွန်တော်တို့ကစုထားပါမယ်စုထားဖို့အတွက်ဒီ group box လေးကိုသုံးပါမယ်အဲ့တော့ရှိတဲ့ element တွေအကုန်လုံး control တွေအကုန်လုံးကျွန်တော်တို့ပြောင်းပြီးတော့ထည့်ပါမယ်ပြီးတော့မှဒီ group box ကြီးကိုကျွန်တော်တို့နေရာချပါမယ်ဒါကျွန်တော်အကြမ်းမြင် UI design တိဆောက်လိုက်တာဖြစ်ပါတယ်အဲ့ဒီမှာ group box ကိုကျွန်တော်တို့နာမည်ဖြတ်လိုက်ပါမယ်အခုအတွင်းထဲကအစာပလာလေးတွေထည့်ပါမယ်ဒီ label မှာကျွန်တော်တို့မေးချင်တဲ့အကြောင်းအရာကိုထည့်ပါမယ်ကျွန်တော်ကတော့နေနဲ့ကဘာရဲ့အကွာအဝေးကိုမေးလိုက်ပါဒါဆိုလို့ရှိရင်သူ့ font size ကိုကျွန်တော်နည်းနည်းကြီးပေးဖို့လိုပါမယ် font size က font ထဲမှာရှိပါတယ် size ကိုကျွန်တော်တိုးပေးဖို့လိုပါမယ်ဒီမေးခွန်းလေးကိုကျွန်တော်တို့ဖြည့်ဖို့အတွက်ဒီမှာအဖြေထည့်ပေးရမှာဖြစ်ပါတယ်သူ့ကိုကျွန်တော်တို့ပြောင်းလဲပြင်လဲဖြစ်အောင် label လေးကိုအတူကောက် LPL နာမည်ပေးထားလိုက်ပါမယ် radio pattern လေးလည်းထိုနည်းတစ်ကောင်ပဲကျွန်တော်တို့ radio pattern 1ရှိမယ် radio pattern 2ရှိမယ် radio pattern 3ရှိမယ်အဲ့မှာကျွန်တော်တို့အဖြေတွေကိုထည့်သွင်းရေးသားမှာဖြစ်ပါတယ် radio pattern 1မှာဆိုရင်အဖြေမှန်ကိုကျွန်တော်ထည့်ပေးလိုက်ပါမယ်အဖြေမှန်ကဘယ်လောက်ဖြစ်မလဲဆိုတော့9295839မိုင်ဖြစ်ပါတယ်9295839မိုင်ဖြစ်ပါတယ်ကျန်တဲ့နှစ်ခုကိုကျွန်တော်တို့အဖြေမှားတွေပေးပါမယ် video pattern 2မှာဆိုရင်ကျွန်တော်တို့အဲ့တော့ထင်အောင်ထင်မှားဖြစ်မဲ့အဖြေလေးတွေကျွန်တော်ထည့်လိုက်ပါမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာဒီ button လေးကကျွန်တော်တို့သူ့အဖြေရှာခိုင်းမဲ့ button လေးဖြစ်ပါတယ်ဖြေဆိုလိုက်မယ်ဆိုလို့ရှိရင်ဒီ image လေးမှာမှန်ရင်မှန်တဲ့ပုံမှားရင်မှားနေတဲ့ပုံပေါ်လာမှာဖြစ်ပါတယ်ကျွန်တော်ဒီ system မှာသုံးမဲ့ photo လေးတွေကိုကျွန်တော်တို့ system ရဲ့ exe file ရှိတဲ့နေရာမှာတွားပြီးတော့ချထားမှာဖြစ်ပါတယ်ဒီပုံလေးကတော့ကိုယ့်ကို internet ကနေပြီးတော့ရှာထားတဲ့ပုံလေးတွေဖြစ်ပါတယ်ဒါကျွန်တော်ဒီပုံလေးတွေเนาะကျွန်တော်ယူသုံးပါမယ်မှန်တယ်ဆိုရင် r.jpg မှားရင်ဒီပုံကျွန်တော်တို့အဖြေမပေးသေးတဲ့အချိန်မှာဒီပုံကိုသုံးပါမယ်ဒါကတော့ကျွန်တော်တို့ဒီ pattern လေးမှာကျွန်တော်တို့ရှေ့ဆက်သွားဖို့အတွက်မိကုံးအသစ်ကိုသွားဖို့အတွက်ဒီ pattern လေးကိုအသုံးပြုမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့က image property မှာဒီ picture box ကိုကျွန်တော်နာမည်ပေးပါမယ်PIC STATUS ဆိုပြီးတော့နာမည်ပေးမှာဖြစ်ပါတယ်
PNC state ထဲမှာဆိုလို့ရှိရင်ကျွန်တော်တို့စစချင်းမှာစဉ်းစားနေတဲ့ပုံလေးကိုပြပါမယ်စဉ်းစားနေတဲ့ပုံလေးပြပါမယ်ဒီပုံလေးကကျွန်တော်တို့အပြည့်မဝင်ပါဘူးအပြည့်ပေါ်အောင်ပြခြင်းနဲ့ဆိုရင်သူ size mode ကိုကျွန်တော်တို့က stretch image ဆိုပြီးတော့ပေးရမှာဖြစ်ပါတယ်ဒါသူစဉ်းစားနေတဲ့အနေအထားဖြစ်ပါတယ်အဖြည့်ပြီးလို့ရှိရင်အဖြည့်မှန်လားမှားလားစစ်ဆေးပြီးတော့ဒီပုံလေးကိုမှန်တာမှားတာပြမှာဖြစ်ပါတယ်ဒီ pattern လေးကတော့ဒီကောင်က pattern answer ဖြစ်ပါမယ်user interface ကိုအရင်ပြည့်စုံအောင်ဖန်တီးပြီးတော့မှ program ရေးဖို့ကြိုးစားသင့်ပါတယ်အဲ့တော့ကျွန်တော်တို့ဒီ pattern လေးမှာစာသားကိုစာ picture သုံးကနေရပါတယ်ဒါကျွန်တော်စာသားလေးကိုဖြတ်လိုက်ပါမယ်ဒီနေရာမှာနောက်ခံ picture ကျွန်တော်ဝင်ထည့်ပါမယ်နောက်ခံ image က import လုပ်ပါမယ်ကျွန်တော်ဒီ picture လေးကိုရွေးပါမယ်သူ့ကိုလည်းဒုနည်းတစ်ကောင်ပဲဒီနေရာမှာကျွန်တော်တို့ stretch ပေးခြင်းအပြင်ပုံလေးကိုမြင်သာအောင်ဖန်တီးလို့ရပါတယ်အဲ့တော့ကျွန်တော်တို့က answer ဖြည့်ခဲ့လို့ရှိရင်ဒီအဖြေမှန်စစ်ပြီးတော့ဒီပုံကိုပြောင်းပါမယ်အဲ့တော့ဒီအဖြေမှန်က radio pattern 1မှာအဖြေမှန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာစစ်တဲ့ချိန်မှာအဲ့ radio pattern 1 check က true ဖြစ်မဖြစ်ကိုစစ်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် radio pattern 1ကိုကျွန်တော်တို့ကရွေးခဲ့မယ်ဆိုလို့ရှိရင်အဖြေရမှန်ပါတယ်အားကြောင့်အဖြေနေရာမှာကျွန်တော်တို့က format တစ်ခုကိုသုံးပါမယ်အဲ့တော့ picture box ကကျွန်တော်တို့မှာ PIC status ဖြစ်ပါတယ်PIC status တော့ image ကိုimage.from file ဆိုပြီးတော့ file တည်နေရ location ကိုပေးလိုက်တာဖြစ်ပါတယ်ဒီ ticket ကတော့မလိုပါဘူးမထည့်လည်းရပါတယ်ဒါပေမဲ့အကျင့်ဖြစ်အောင်ကျွန်တော်ထည့်ပေးတာဖြစ်ပါတယ်တကယ်လို့ slash တွေပါလာခဲ့လို့ရှိရင်မှန်ကန်ဆောင်ရွက်နိုင်အောင်လို့ဖြစ်ပါတယ်အဲ့တော့ r.jpg လို့ဘာလို့တန်းထည့်လို့ရလဲဆိုတော့ဒီ RAM ရဲ့ eac file နဲ့ r.jpg လေးနဲ့က location တစ်ခုထဲမှာရှိလို့ဖြစ်ပါတယ်တကယ်လို့မရှိဘူးဆိုရင်တော့ပတ်အတိအကျပေးဖို့လိုရမှာဖြစ်ပါတယ်တခြား case တွေအတွက်ကျွန်တော်တို့ရေးလို့ရပြီဖြစ်ပါတယ် radio pattern 1ကို check ပြီးသွားရင်2ကို check လုပ်ပါမယ်3ကိုစစ်ဆေးပါမယ်ဒီမှာ1 check 2 check 3 check လုပ်ပါမယ်အဲ့တော့ကျန်တဲ့ဟာတွေကတော့အမှားတွေပဲဖြစ်မှာပါဖြစ်ပါတယ်အမှားတွေပဲဖြစ်မှာဖြစ်တဲ့အတွက်ကြောင့်ပြမယ့်ပုံကမှားနေတဲ့ပုံလေးဖြစ်သွားပါလိမ့်မယ်အဲ့တော့ဒီနေရာမှာပုံလဲလိုက်ပါမယ် round ဖြစ်ပါမယ်ခုကျွန်တော်တို့ run ကြည့်ပါမယ်နံပါတ်1အဖြူဒါဆိုမှန်တယ်ဆိုတာပြပါမယ်နံပါတ်2ဖြူဆိုမှားတယ်ဆိုတာပြပါမယ်နံပါတ်3ဆိုရင်လည်းမှားတယ်ဆိုတာကိုပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာမလိုအပ်ဖဲနဲ့ဒီလိုတွေရေးထားရရှိပါတယ်တကယ်တော့အဖြေမှန်တစ်ခုတည်းကိုပဲစစ်ပေးပြီးတော့ကျန်တဲ့အရာတွေဆိုရင်မှားတယ်လို့တန်းပြောလိုက်လို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှားတယ်ဆိုတာတန်းပြောဖို့အတွက် ifs ကိုပဲသုံးလိုက်လို့အဆင်ပြေပါတယ်အဲ့တော့အခုဆိုလို့ရှိရင်ကျွန်တော်တို့ကမှန်တဲ့ကောင်တစ်ခုပဲစစ်ပြီးတော့ကျန်တာတွေတစ်ခုခုရွေးခဲ့မယ်ဆိုရင်မှားတယ်ဆိုတဲ့အဖြေထုတ်ပြီးလို့ရပါတယ်ကျန်တာဆိုရင်အမှားထုတ်ပြီးမှဖြစ်ပြီးတော့ဒီတစ်ခုပဲအမှန်ကို
ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာမေးခွန်းကအသေးဖြစ်နေပါတယ်မေးခွန်းကိုအရှင်ဖြစ်အောင်ဘယ်လိုပြောင်းရေးမလဲတစ်ချက်စဉ်းစားပေးပါမေးခွန်းနဲ့ကျန်တဲ့အဖြေမှန်တွေဘယ်လိုရေးမလဲတကယ်တမ်းကျွန်တော်တို့ဒါကို project ကြီးရေးတဲ့ချိန်မှာ file import output တွေတင်တဲ့အချိန်မှာတစ်ခါထပ်ပြီးတော့သင်ပေးပါမယ် database တွေရေးတဲ့ချိန်မှာလည်း file import output သိတဲ့ချိန်မှာ file import output ကိုသုံးပြီးတော့ရေးပါမယ် database ကိုသိတဲ့ချိန်မှာ database ကိုသုံးပြီးတော့ဆက်ပြီးတော့ရေးပါမယ်ဒီနေ့သင်ခန်းစာကတော့ဒီလောက်နဲ့ပဲဖြတ်လိုက်မှာဖြစ်ပါတယ်